အားလုံးပဲမင်္ဂလာပါရှင်ညချန်နယ်ကကြိုဆိုလိုက်ပါတယ်ကျမနာမည်ကတော့မနီလာဖြစ်ပါတယ်ဒီနေ့ကျမဖတ်ပြမယ့်ပုံမြင်လေးကတော့မိတ်ဆွေစာပေမှာဖြန့်ချိထားပြီးစာရေးဆရာဖြိုးတာရာရေးထားတော့ကလေးများအတွက်38ပြားမင်္ဂလာပုံမြင်တဲ့ကပုံမြင်တစ်ပုဒ်ဖြစ်ပါတယ်ပုံမြင်လေးရဲ့နာမည်ကတော့လူမိုက်ကလေးရဲ့ရလက်ပဲဖြစ်ပါတယ်ဟိုးရှိရှိတုန်းကရွာကလေးတရွာမှာမောင်ဤဆိုတဲ့ကလေးတယောက်ရှိတဲ့ကွယ်သူရဲ့ဖေကတစ်ခုသမားတယောက်ဖြစ်တယ်။အဲဒီရွာမှာပဲမောင်ပြည့်ဆိုတဲ့ကလေးတယောက်လည်းရှိတယ်။သူရဲ့ဖေကတော့ရွှေကုန်းတဲ့ကြီးပေါ့ကွယ်။ရွာမှာတော့ဖုန်းတော်ကြီးကျောင်းတစ်ခုပဲပညာသင်စရာရှိတယ်။ဒီတော့မောင်ဤနဲ့မောင်ပြည့်ဟာဖုန်းတော်ကြီးကျောင်းမှာပညာသင်ရင်းတငယ်ချင်းဖြစ်လာခဲ့ကြတယ်။မောင်ပြည့်ကရွှေကုန်းတဲ့ရဲ့သားဖြစ်တာကြောင့်အဆဆရရပြည့်စုံတယ်။အဲဒီလိုဘဝမျိုးကိုမောင်ဤကတဲအားကြတာပေါ့။မောင်ပြည့်ရဲ့ကစားစရာပစ္စည်းတစ်ခုအစ်မြင်တိုင်းသူလဲလူချင်းစိတ်ဖြစ်မိတယ်။ဒီနေ့တော့မောင်ပြည့်စီမှာဆင်ဆွဲရမင်းရုပ်ကလေးကိုတွေ့တယ်။မောင်ဤဟာအဲ့ဒီရမင်းရုပ်ကလေးကိုသိပ်ပြီးသဘောကျသွားတော့မောင်ပြည့်ကိုမေးလိုက်တယ်။မောင်ပြည့်ကငါအဲ့ဒါကိုအသက်ပြတရားနဲ့ဝယ်ထားတာလို့ပြောတယ်။အသက်ပြတရားဆိုတာငါအဖေကချင်းများတယ်ဆိုပြီးဝယ်မပေးဘူးကွာ။ဒန်းနဲ့ကလည်းအမေသိမ်းထားတဲ့သပြတုပ်ကိုတိတ်တိတ်ကလေးထုတ်ပြီးအသပြတရားယူလိုက်တာပေါ့အဲ့လောက်ကိုတော့ငါအမေကပြောင်မှန်းအောင်သိမှမဟုတ်ဘူးငါလည်းအဲ့ဒီအသပြနဲ့အယုတ်ကလေးကိုတော့ဝယ်လိုက်တယ်အမေကတော့ဘာတွေကလက်ဆောင်ဝယ်ပေးတာလို့ငါပြောလိုက်တယ်အဲ့ဒါနဲ့မိမေကမောင်ဘာတွေကိုမမေ့ဘူးလားလို့ပြောလိုက်တော့မမေ့ပါဘူးကွာဘာတွေကငါကိုသိချင်မှန်းအမေသိနေတာပဲငါကလည်းရုပ်တို့ဝစ္စာတို့ခဏခဏဝယ်ပေးနေတာအလိုနဲ့မောင်ဤဟာမောင်ပြည့်ရဲ့ဘဝကိုသိပြီးအားကြမိတာပေါ့ကွယ်သူမှာတော့အသက်ပြတရတဲ့နဲ့အယုတ်ဝယ်ဖို့ဆိုတာစိတ်တောင်းမကူရဲ့ဘူးမောင်ဤဟာသူ့ဘဝကိုစိတ်တိုင်းမကြဖြစ်ရတယ်လို့သူ့အဖေကလည်းအားမလို့အားမရဖြစ်ရတာပေါ့အဖေမောင်ပြည့်စီကရမင်းရုံမျိုးလေးဝယ်ပေးပါအသပြတရားကိုပေးပါလို့သူ့အဖေကိုပူဇော်တဲ့အခါမှာသူ့အဖေကသူ့ကိုဆူတာပေါ့ကွယ်မဖြစ်နိုင်တာပြောနေတယ်မင်းလူမိုက်ပဲကွာလို့သူ့အဖေကပြောတဲ့မောင်ဤကသူ့အဖေကိုသောဒေါသထပ်သွားတယ်အဲ့ဒီရုပ်ကလေးကိုလည်းရအောင်ဝယ်မလို့ဆုံးဖြစ်လိုက်တယ်မောင်ဤဟာသူ့အမေမသိအောင်သူ့အမေတင်ထားတဲ့အသပြကိုရှာတော့တာပေါ့အသပြကဆွစုပေါင်းတရားတတိပဲရှိတာကိုသူတွေ့တယ်အဲ့ဒါကလည်းမောင်ဤကိုရှင်းနေမှာမြို့တော်ကြီးမှာပညာသင်ကျောင်းကိုတော်ရအနှံဖို့ဆုထားတာဖြစ်တယ်။မောင်ဤဟာမောင်ပြည့်ရဲ့လူရက်ကိုမစင်ခြင်းပဲမမေ့ငွေတပရရကိုခိုးယူမိတော့တယ်။ပြီးတော့အယုတ်ကလေးကိုတော်ပြည့်ဝလာတော့တယ်။မောင်ဤရဲ့အဖေနဲ့အမေဟာအတပြာပြောက်သွားပြီးအယုတ်ကလေးရောက်လာတော့တိလက်တိစိတ်ဆူလက်စိတ်ဆူစိတ်မကောင်းနဲ့ဖြစ်ကြတာပေါ့ကွယ်။သူ့အဖေကရမင်းယုတ်ကလေးကိုပိုက်ထားတဲ့မောင်ဤကိုမချစ်မရဲနဲ့အယုတ်လိုချင်တဲ့သားပညာဆက်မတင်တော့မင်းထိုင်နဲ့မင်းကံမဲ့လို့ပြောလိုက်တယ်။အဲ့ဒီတော့မှသူဟာသူ့ရဲ့ပညာရှင်စရိတ်ကိုသူကိုယ်တိုင်ခိုးယူမိမှန်းသိတော့တယ်။ဒါပေမဲ့သူ့အမားကိုပြင်းလို့မရတော့ဘူး။သူ့အဖေကလည်းအသက်ကြီးလာတော့အသက်ပြများကြီးလည်းမရှာဖွေနိုင်တော့ဘူး။ဒီတော့မောင်ဤလည်းညို့ပေါ်မှာပညာဆက်တင်သွားနိုင်တော့ဘူးပေါ့ကွယ်။တဟာလူမိုက်ကလေးမောင်ပြည့်ကိုပေါင်သင်အတူယူမိတဲ့မောင်ဤလက်ရလက်ပဲပေါ့ကွယ်အခုလို့ကျမတို့ရဲ့ညချန်နယ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ရှေ့တစ်ပတ်တင်မှလည်း38ပြမင်္ဂလာများရဲ့အဆက်ကိုကျမထပ်ပြီးတော့ YouTube မှာတင်ပေးတော့မှာဖြစ်ပါတယ်ရှင်ကျမနာမည်မနီလာပါအားလုံးပဲကျေးဇူးတင်ပါတယ်ရှင်